对做对那哦你你破坏为你为你一阵阵不追那对နောက်ကောင်းရောင်းတွေတင်းအားသာနေကိုအားပေးကြပါအောင် The Voice မြန်မာ YouTube Channel ကိုလည်း Like and Share Subscribe လုပ်ဖို့မမေ့ကြပါနဲ့